တိုင်းမှာဆောနမှာပြောတဲ့အတိုင်းပဲပေါ့ဟိုစောပိုင်းကတော့ပေါ့နော်ဟိုဘယ်လိုပြောမလဲဆိုတော့ဆဆချင်းပေါ့ဆဆချင်းဖြစ်တဲ့အချိန်မှာကြောင့်ဆိုတဲ့အတန်လေးကိုရှားလိုက်ရတယ်ဆိုတဲ့အတန်ကိုရှားလိုက်ရတဲ့အချိန်မှာဟိုပြီးတော့ဒီခြေဖနှောက်နဲ့ပေါ့နော်ဒီလိုမျိုးထုတဲ့အတန်လေးတွေရှားရတယ်ရှားရတဲ့အချိန်မှာကြောင့်ဒါဗာများဖြစ်နေတာလေဆိုပြီးမှအန်ဒီကထွက်လာခဲ့လိုက်တယ်ထွက်လာခဲ့ကြည့်လိုက်တဲ့အချိန်မှာကြတော့အဲ့ဒီဒီအခန်းထဲမှာဖြစ်နေလို့ဆိုတော့အစိုးကတည်းကတီးလိုက်တယ်တီးလိုက်တဲ့အတွက်ကြောင့်မလို့အဲ့ဒီအခန်းထဲကိုအန်ဒီကလာပြီးမှတစ်ချက်ချောင်းကြည့်လိုက်တယ်ချောင်းကြည့်လိုက်တဲ့အချိန်ကြောင့်မှဒီကလေးမလေးပေါ့နော်ကျောင်းတူမလေးပေါ့နော်လက်တစ်ဖက်ကတော့သူကပါဇက်ပိတ်ထားတယ်လက်တစ်ဖက်ပါဇက်ပိတ်ထားခဲ့ပြီးမှဝါဘာလဲသူရဲ့ခြေထောက်ကိုခြေထောက်ကြားထဲမှာတော့ဒီကလေးမရဲ့ခြေထောက်နှချောင်းစလုံးပေါ့နော်သူလိုခွေမှချုပ်ထားတယ်လက်တစ်ဖက်နဲ့ကြတော့ဒီဘက်လက်တစ်ဖက်လေးရှိတဲ့အချိန်မှာတော့သူရဲ့ဒီလက်တစ်ဖက်နဲ့ကတော့ကောင်းမလေးရဲ့သူကဘောင်းပြေအဖြူရောင်လေးတူတူလေးပဲခြေသီးလေးကတ်တဲ့ဘောင်းပြေလေးပို့ထားတော့အဲ့ဒီခြေသီးရဲလေးကိုသူကဖြုတ်နေတာပေါ့ဖြုတ်နေတဲ့အချိန်ကျတော့ပြီးတော့ကြည့်လိုက်တော့သူ့ခါထဲမှာပေါ့နော်ဒါကလည်းတစ်ချောင်းရှိရဲ့အဲ့တော့အန်ဒီကလည်းမအော်ရဲဘူးမအော်ရဲတဲ့အချိန်မှာကျတော့ကြည်တာတစ်ချက်တာကြည်ပြီးမှချောင်းတန်လေးတစ်ချက်ပေးလိုက်ဆိုပြီးမှလည်းအဲ့လိုပေးမှခြေတန်လေးတစ်ချက်ပေးလိုက်တယ်ပေးလိုက်တဲ့အချိန်မှာကျတော့သူကဘလို့ဖြစ်လဲဆိုတော့အဲ့အချိန်မှာကောင်းကလေးမကိုလွတ်လိုက်တယ်သူလွတ်လိုက်တော့သူကစပင်းတွေဖိုးဖိုးဖားရနဲ့အဲ့အင်ပေါ်နဲ့ကျမမျက်စိရှဲနဲ့ကိုပြေးထွက်လာခဲ့တယ်ပြေးထွက်လာတဲ့အချိန်မှာကျတော့ကျမလည်းသူ့အမေရဲ့တငယ်ချင်းဖြစ်တဲ့ဟိုဘက်ကဝုန်းဝုန်းတို့မနှွေတို့ကိုသွားပြောပေးတယ်သွားပြောလိုက်တဲ့အချိန်ကျတော့သူတို့တွေရောက်လာမှသူ့အမခေါ်မှအဲ့မှာစခန်းမှာအမှုဖွင့်ကြတယ်ဆိုတော့ဒါဆိုရင်အမမြင်လိုက်တာဟုတ်အမေမမဖွဲမရဘောเนาะဒါဟိုတကယ်ဆိုအန်တီသာမမြင်ခဲ့ဘူးဆိုလို့ရှင်ဒီကလေးမလေးကအညာတကယ်လို့များသူတခြားထမင်းတို့ဃာဝန်လို့လိုမျိုးမြော့ကျူးလိုမျိုးဘောင်းပြီလိုမျိုးဟုတ်လို့ရှင်တော့သွားပဲဒါဟိုသူကခက်ခက်ခက်ခဲနဲ့ဖြုတ်နေရတဲ့အတွက်ကြောင့်မလို့အဲ့ဒီဟာကိုသူသူ့ရဲ့ကြံစီမှုကိုသူမအောင်မြင်လိုက်တာအဲ့လိုမျိုးတကယ်လေသူကြံစီတာကြံစီမှုပဲဒါသူတကယ်တမ်းဆိုလို့ရှိရင်အဖြစ်မှန်ကသူတကယ်ကြံစီခဲ့တာကြံစီမှုကသူမအောင်မြင်ခဲ့လိုက်ဘူးဟုတ်လားအဲ့ဒီချက်ဖြစ်သွားချိန်မှာလည်းဒီမှာလူကြီးတွေတယောက်မှမရှိဘူးပေါ့နော်မရှိဘူးမရှိဘူးဆိုတော့ဟိုကောင်လေးတယောက်သူသူ့အောက်ကကောင်လေးအငယ်ဆုံးကောင်လေးတယောက်ပဲရှိရဲ့အဲ့ဒီချိန်မှာဖေးအေးတွေလည်းမရှိဘူးမအေးတွေလည်းမရှိဘူးသူညီကိုမောင်နှမလည်းတယောက်မှမရှိသူ့အမအကြီးတယောက်ကတော့အပြင်ခဏထွက်သွားအဲ့ဒါပဲပြန်မရောက်လာသေးဘူး